အလုံးမင်္ဂလာပါရှင်ကျမတို့ရဲ့ train entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ဆရာချကိုကြီးရေးသားသုံးသပ်ပေးထားတဲ့အပါလဲမီးပြတ်မှာကိုကြောက်တယ်ဆိုတဲ့အကြောင်းအရာတွေတော်လိုင်းရေးကဘယ်တော့ပြီးမလဲဆိုရင်ဒေတာတွေဟာ viewer တခုတည်းအောင်စီရေးတခုတည်းဖြစ်လာမှသာစစ်တပ်ပြိုလဲလိမ့်မည်လို့သုံးသပ်ထားတဲ့နိုင်ငံရေးလေလာသုံးသပ်သူတွေရဲ့သုံးသပ်ချက်တွေဆရာမိုးခါရေးသားသုံးသပ်ပေးထားတဲ့ကဗျာအရှိကြီးနဲ့နောက်ဆက်တွဲကိစ္စများဆိုတဲ့အကြောင်းအရာများရဲ့ကဘာတိုင်းဆိုမောင်စစ်မုံရေးသားထားတဲ့ခွေးဦးရိတ်မိုးတိန်ဆိုတဲ့သရော်ချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျမကောင်ဆယ်လာနဲ့မအပါလေမိပြက်မာကိုကြောက်တယ်။အလောင်းစီသူမင်းကိုလက်ညှိုးညွှန်ရရေးဖြစ်တဲ့မင်းလို့ပြောတော့ဟာတကယ်ဖုန်းတကူရှိတဲ့မင်းဆိုပြီးလူတွေကအံ့ဩခဲ့ကြတယ်။အမှန်ကဖုန်းစီးတဲ့အရာသားကိုယူသွတ်တဲ့မင်းဖြစ်လို့သူ့သွားခြင်းတဲ့နေရာတွေကိုဖုန်းစီးပြီးသွားတာပဲဖြစ်ပါတယ်။အကယ်၍မြေတေချောင်းတွေမရှိရင်ရေမြောင်းတွေဖောက်ပြီးဘရင်ဖောင်တော်သွားလို့ရအောင်လုပ်ပေးရတဲ့တကယ်လို့ဖောင်မရဘူးဆိုရင်တော့ရေကန်တစ်ခုတူဘရင်စီနေကြဖောင်နေတူတဲ့ဖောင်တစ်ခုကိုအဲ့ဒီရေကန်ထဲမှာစောက်ပြီးဘရင်ကိုဆံမြန်စေခဲ့တယ်။ဒါကြောင့်ဘရင်ကိုတင်စားတဲ့အနေနဲ့လက်ညှိုးညွရာရေဖြစ်တယ်လို့ပြောခဲ့ကြတာဖြစ်ပါတယ်။နောက်တစ်ခုကဘရင်ဟာဆယ်မြောင်းတတမန်တွေကိုတိဆောက်ရတာအင်မတန်အာသင်ခဲ့ပါတယ်။ဒါကြောင့်ဆယ်တွေကိုဟိုမှာစောက်ဒီမှာစောက်တူမြောင်းတွေကိုလည်းဟိုနေရာမှာတူဒီနေရာမှာတူစသဖြင့်လက်ညှိုးတထိုးထိုးနဲ့ညွန်ကြခဲ့လို့လက်ညှိုးညွန်ရာရေးဖြစ်တယ်လို့ပြောခဲ့ကြတာလည်းဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်အလောင်းစီသူဟာပြည်သူတွေချစ်တာကိုခံရတဲ့မင်းတပါဆိုတာတော့ညင်လို့မရပါဘူး။အခုလည်းမအားလာကိုအလောင်းစီသူမင်းနဲ့ခိုင်နိုင်ကြပါတယ်။ဒါပေမဲ့အရေးချင်းချင်းနဲ့ရလက်တွေကပြောင်းမြန်ပါ။မအားလာကြောင့်သူရဲ့လက်အောက်ငယ်သားတွေခမည်းကုံပေါ်မှာရောရေထဲမှာပါခွေးတွေဝတ်တွေတည်နေရရှာတဲ့အတွက်အလောင်းစီသူလို့မအားလာကိုတမုံကြတာဖြစ်ပါတယ်။နောက်တစ်ခုကသွားလေရမှာမိလာတဲ့မင်းလို့လဲတင်စားကြပြန်နေတချို့ကမိလာစေခြင်းလို့လို့မာလာကိုဓာတ်တိုင်မှာကျိုးနဲ့ခြိထားခြင်းကြတဲ့အမှန်ကဒရုန်းရန်ကြောက်လို့ဂျမ်ဘာရီမိမပြက်ရေးအတွက်ရှိသမျှမိလိုင်းပေါင်းစုံကမိတွေရနေအောင်စီမံထားရတာဖြစ်ပါတယ်တလိုင်းပြက်ရင်နောက်တလိုင်းကအဆင့်သစ်ရှိနေရပါတယ်အဒီလိုဖြစ်ဖို့ဂျန်နဲ့နေရာကမိတွေကိုအကုန်ဖြတ်ထားရသလိုမိဆက်တွေလည်းအရန်အသင့်ဆောင်ထားရပါတဲ့မာလာကလည်းချိန်မောင်းထားပါတယ်သူသွားတဲ့နေရာမှာဘာအကြောင်းနဲ့ပဲမိပြက်ပြက်ပြက်ရင်လျက်စစ်ဝင်းကြီးကအစခွဲယုံမှုအလေလိုင်းမင်းသမားအစိုးမိနဲ့ပတ်သက်တဲ့သူအကုန်လုံးကိုနိုင်ငံတော်ကိုနှောက်ယှက်ဖြစ်စီမှုနိုင်ငံတော်ကိုအကြီးညိုပြက်အောင်လှုံ့ဆော်မှုအကြမ်းဖက်အားပေးမှုစတဲ့ပုံမှားတွေနဲ့တရားစွဲမှာဖြစ်ပြီးပိုင်ဆိုင်မှုတွေအကုန်သိမ်းမိသားစုဝင်တွေကိုအချုပ်ထဲထက်နောက်ကျောင်းပြန်အကုန်စစ်လို့အမိန်ပေးထားပါတဲ့အရာကြောင့်အဘလက်ညိုးညွန်ရမိရတာမဟုတ်ပဲဂျမ်ဘာရီအလုံးမလုံးမှကြောက်လို့မိလာအောင်လှုပ်ထားရတာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ပြည်သူတွေဆဲတာနေတိုင်းညတိုင်းခံနေရရှာတဲ့အလောင်းစီသူအပါခမရလဲမိပြက်မာကိုအယံကြောက်နေပါသတဲ့။နောက်ထပ်အကြောင်းအရာတစ်ခုကတော့တော်လိုင်းကြီးကဘယ်တော့ပြီးမလဲဆိုရင်ဒေတာတွေဟာ viewer တစ်ခုတည်းအောင်စီရေးတစ်ခုတည်းဖြစ်လာမှသာစက်တက်ပြိုလဲပါလိမ့်မယ်။ပြည်သူကစင်စဲမပြတ်ထောက်ပံ့ပေးဖို့လိုအပ်တယ်ဆိုတာအရေးကြီးတယ်ဆိုပေမဲ့သက်ဆိုင်ရာစီရေးကောင်းဆောင်တွေနေမြေအလိုက်စီရေးတာဝန်ခံတွေကတပောင်တစည်းတဲ့အတူတကွမတိုက်ကြရင်ဒီတော်လိုင်းကြီးကအီလေးလေးဖြစ်နေအောင်မှာဖြစ်ပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့စီရေးတစ်ခုတည်း၊ viewer တစ်ခုတည်းအောက်သွားနေတဲ့ ERO နဲ့ပေါင်းတိုင်နေတဲ့တပ်ဖွဲ့ဖြစ်ဖြစ် NUG နဲ့စီရေးတစ်ခုတည်းသွားနေတဲ့တော်လိုင်းရဲ့တပ်ဖွဲ့တွေကိုထောက်ပံ့တင်ပါတယ်။လက်ရှိစီရေးကသူတလူငါတမင်းတိုင်နေုံနဲ့ဘာမှဆက်ဖြစ်မှာမဟုတ်ဘူးဆိုတာရှင်းရှင်းလင်းလင်းမြင်သာလာတာဖြစ်လို့ရေကုန်ပြီးပဲမပြေတဲ့နေရာတွေထောက်ပံ့ပေးနေရင်တော့တော်လိုင်းကြီးကဘာမှထူလာမှာမဟုတ်တော့ပါဘူး။ဒါကြောင့်ပြည်သူတွေကလည်းရွေးချယ်ထောက်ပံ့ပေးဖို့လိုလာသလိုစီရေးတာဝန်ခံတွေအနေနဲ့လည်း viewer တခုတည်းစီရေးတခုတည်းဖြစ်လာဖို့အဆုံးသတ်စေဖြစ်လာဖို့အချိန်တန်နေပြီဆိုတာကိုသိထားဖို့လိုအပ်ပါတယ်။ယခုဆိုရင်ကရင်ပြည်နယ်စီရေးကကြာလာလေးပုံမြင်သားလေးဖြစ်လာတာကိုဂျိုစီဝါများနေတဲ့ KNU ရဲ့ခေါင်းဆောင်တချို့နဲ့ခေါင်းဆောင်တချို့အပါအဝင်များပြားလို့နဲ့ကြံလက်နက်ကိုင်အဖွဲ့တွေအပေါ်မှာ KNU ကဘလို့သဘောထားနဲ့ရှေ့ဆက်မလဲဆိုတော့ KNU ရဲ့နိုင်ငံရေးမှန်းချက်ကတကယ်ကိုအရေးကြီးလာပါတယ်။KNU ခေါင်းဆောင်တွေဟာကရင်ပြည်နယ်ကိုအနာဂတ်မှာဘယ်လိုပုံစံနဲ့ရှေ့ဆက်မလဲ KNU တပ်မတွေဟာတခြားသောဒေသတွေတဲ့အထိအခြေစိုက်ထားတဲ့တပ်မတွေရှိနေတာဖြစ်လို့ကရင်ပြည်နယ်ကိုနယ်မြေအရအနာဂတ်မှာဘယ်လိုဖွဲ့စည်းသွားမလဲမတူညီလက်နက်ကိုင်အဖွဲ့တွေနဲ့ရောဘယ်လိုပုံစံစုစည်းပြီးရှေ့ဆက်မလဲကရင်ပြည်နယ်ရဲ့အနာဂတ်နိုင်ငံရည်မှန်းချက်ကိုဘယ်လိုပြင်ဆင်ထားလဲဆိုတာတကယ်ကိုအရေးကြီးလာပါတယ်အဲ့ဒါနဲ့ပတ်သက်ရင်ကရင်ဒေသလူထုကိုရှင်းလင်းဖို့လိုအပ်လာပြီလို့မြင်မိပါတယ်KNU အဖွဲ့အစည်းတစ်ခုလုံးအနေနဲ့ဗဟုစီရေးမရှိတာကိုထားလိုက်အောင်တက်မာတစ်ခုထဲမှာကိုစစ်တိုက်လူသူနဲ့ကိုဂျိုစီပွားများသူများအတူရှိနေတာဟာကရင်ဒေသကိုပိုးပြီးအထင်အားစေတာဖြစ်ပါတယ်စစ်ကအရှိန်ရလာလိုက်
ကိုကျိုးစီဝါများတဲ့သူတွေကဝင်ထိန်လိုက်နဲ့ကြာလာလေကရင်ပြည်နယ်ဟာစစ်တလင်းမြေသားဖြစ်လာပြီးဘာရလန်းမှရလာနိုင်ဖို့မမြင်မိတော့ပါဘူးလူလူကစစ်ပန်းလာမယ်တော်လိုင်းရဲ့ကုန်ကြမှုတွေကများလာမယ်ကိုကျိုးစီဝါများတဲ့တခြားလက်နက်ကန်အဖွဲ့တွေကသာဗျူဟာကျဒေသတွေစက်ပြီးထိန်းထားမယ်ဆိုရင်ကရင်စည်းဟာလူလူအတွက်ရောတော်လိုင်းအတွက်ပါအတော်လေးနင်းနာမှုများပြားလွန်ပါတယ်ဘိုးချစ်သူပြောတဲ့စကားတချို့က KNU ခေါင်းဆောင်တချို့ရှက်တတ်မယ်ဆိုရင်တီးလို့ရတဲ့အထိနားဖို့ကောင်းပါတယ်ရှက်တတ်မယ်ဆိုရင်ပြောပါတယ်မြားရီမျိုးကိုတော်လိုင်းရဲ့တပ်ပေါင်းစုတွေကတင်ပိုက်ဖို့လှုပ်လိုက် KNU အနေနဲ့ပြန်လဲတက်ခိုက်သွားရလိမ့်မယ်လို့မီဒီယာကနေတရားဝင်ပြောလာတာဟာ KNU ခေါင်းဆောင်တွေဘလို့သဘောထားမှလဲသိချင်မိပြန်ပါတယ်ဘိုးချစ်သူရဲ့ရည်မှန်းချက်ကရှင်းလင်းမြင်သာနေတာကနိုင်ငံကြီးတွေကကြားဖြန့်ခေါင်းစဉ်နဲ့သူ့ပေါ်ဖိအားပေးလာတာကိုစစ်တပ်အောက်ကနေခွဲထွက်ပြီးသူ့ဘာသာသူတစ်စင်ထောင်ပြီးသူထိန်ချုပ်ထားတဲ့ဒေသတွေကနေကိုပိုင်တက်နဲ့ကာဝယ်မယ်။ KNU ကိုလည်းပေါင်းမယ်။စစ်တပ်ကိုလည်းလက်မလွတ်ဘူး။ဒါပေမဲ့ကိုကျိုးစီပွားတော့လာမထိနဲ့ဘသူမဆိုတိုက်မှာပဲဆိုတာကိုထုတ်ပြနေပါရယ်။တနည်းဆိုရရင်ဘူချစ်သူကသူ့ကိုကျိုးစီပွားကိုထိခိုက်လာမယ်ဆိုရင် KNU လည်းမသိဘူး။တော်လိုင်းရေးလည်းမသိဘူး။ရင်ဆိုင်တိုက်ခိုက်သွားမယ်လို့တက်စိန်ခေါ်လိုက်တာလို့နားလည်မိပါရယ်။ဒီအပေါ်မှာ KNU ခေါင်းဆောင်တွေဘလို့သဘောထားလဲ။မြရီစီရေကိုရောဘလို့ရှိစမလဲ။ဒီလိုပါပဲ။တခြားတစ်ဖက်မှာကရင်ပြည်နယ်ထဲမှာရှိနေတဲ့ KDL, KNU, KNNAPC, DKBA, BGF, ပြည်သူ့စစ်အဖွဲ့တွေအပေါ်မှာ KNU ကဘယ်လိုပုံစံနဲ့ရှေ့ဆက်မလဲဆိုတာတွေသိချင်မိပါတယ်။ဆိုလိုတာက KNU ပူပေါင်းတပ်တွေကကရင်ပြည်နယ်ထဲမှာမဟာဗျူဟာကျဒေသတွေကိုထိန်းချုပ်ဖို့တိုက်ပွဲဖော်ဆောင်တဲ့အခါအဲ့ဒီဒေသတွေထဲမှာရှိတဲ့တခြားသောလက်နက်ကိုင်အဖွဲ့တွေကဘိုးချစ်သူရဲ့ KNU လိုမျိုးတော်လိုင်းရဲ့တပ်ပေါင်းစုတွေကိုပြန်ရင်ဆိုင်တိုက်ခိုက်လာမယ်ဆိုရင် KNU ကဘယ်လိုရှေ့ဆက်မလဲဒီအတွက်ရောသုံးသပ်ပြင်ဆင်ထားပြီလားအနာဂတ်မှာရော KNU ကကရင်ပြည်နယ်ကို Federal နဲ့သွားမလား Confederate နဲ့သွားမလားဘယ်လိုပုံစံနဲ့သွားမလဲဘယ်လိုပုံစံနဲ့သွားသည်ဖြစ်စေတခြားသောလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပတ်သက်ပြီး KNU အနေနဲ့ဘယ်လိုပြင်ဆင်ထားလဲ KNU ရဲ့နိုင်ငံရည်မှန်းချက်ကိုကရင်ဒေသခံလူထုကိုအသိပေးဖို့လိုလားပြီလို့မြင်မိပါတယ်တနိုင်ငံလုံးမှာရှိတဲ့နေဆက်ဒေသအားလုံးဒီဘက်ကိုတော်လိုင်းတပ်ပေါင်းစုတွေကထိန်းချုပ်ထားပြီးစစ်ကောင်စီကိုဗျူဟာကျကျပိတ်ဆို့ထားတဲ့အချိန်မှာတောင်ပိုင်းနဲ့မြောက်ပိုင်းဖျားသုံးစုနယ်စပ်ဒေသတွေအခုထိကိုဘက်ကမထိန်ချုပ်နိုင်သေးတာလေတော်လိုင်းရင်းမြစ်တွေအများဆုံးအုံပြထားတဲ့ဒေသတခုအနေနဲ့ဆိုရင်နှမျောဖို့ကောင်းပါတယ်ဒီကြတဲ့နိုင်ငံရည်မှန်းချက်မရှိနေပဲစီရီတခုတည်းရှိနေုံနဲ့အဒီဒေသဟာဘယ်တော့မှစစ်မှန်တဲ့လွတ်မြောက်မှုမရှိလာနိုင်ဘူးဆိုတာ KNU ခေါင်းဆောင်တွေပိုသီးမှာပါဒါကြောင့်ကျမတို့အမြင်မှာ KNU ရဲ့အနာဂတ်ကရင်ပြည်နယ်နဲ့ပတ်သက်တဲ့နိုင်ငံရေးမျှော်မှန်းချက်ကိုလူထုကိုအသိပေးခြင်းတန်လာပြီလို့ပဲယူဆမိပါတယ်ဆလပီဆီယာမိုခါရေးသားထားတဲ့ကဗျာရှိကြီးနဲ့နောက်ဆက်တွဲကိစ္စများဆိုတဲ့သုံးသပ်ချက်တွေကိုလည်းညွှန်ပြပေးချင်ပါသေးတယ်။တကယ်တော့အဖြစ်အပျက်အကြောင်းအရာတစ်ခုကိုရှုမြင်သုံးသပ်တဲ့အခါမှာလူတွေရဲ့ရောက်နေတဲ့နေရာ၊လောက်ကင်နေတဲ့အဖွဲ့အစည်း၊ရရှိထားတဲ့သတင်းအချက်လက်ပင်ကိုမူလစိတ်ရင်းတက်ခန့်တွေအပေါ်မူတည်ပြီးသဘောထားအမြင်တွေကွဲလည်နိုင်ပါသေးတယ်။ဘလို့နည်းနဲ့မှထပ်တူမကြနိုင်ပါဘူး။မတူညီတဲ့ဘဝအခြေအနေတွေ၊မတူညီတဲ့ရှုထောင့်တွေ၊ပင်ကိုစိတ်ရင်းတက်ခန့်တွေကွာခြားကြတဲ့အတွက်မတူညီတဲ့သဘောထားအမြင်တွေထွက်ပေါ်လာတာဟာလည်းစမ်းတော့မစမ်းပါဘူး။စီရီယံဝန်ထမ်းနှစ်ယောက်နဲ့ဥပမာပေးပြီးပြောကြည့်ပါမယ်။တယောက်က NUG CRPHD ကထောက်ပံ့ကြီးကိုယခုအချိန်ထိတစ်ခါမှမရဘူးတဲ့သူ။နောက်တယောက်က NUG အတွင်စီမှလုပ်ကိုင်နေပြီးသူ့အထက်လူကြီးကနေစရာစီစဉ်ပေးထား။တလားကိုမုံဖို့ဘတ်3000လေးတာမြန်မာငွေ3000သို့မဟုတ်4000လောက်ရနေတဲ့သူဆိုပါစို့။အဲ့ဒီစီရီယံဝန်ထမ်းနှစ်ယောက်ရဲ့ NUG အပေါ်မြင်တဲ့အမိသဘောထားမှတ်ချက်တွေဟာဘလို့နည်းနဲ့မှမတူညီနိုင်ပါဘူး။ဒါအပြင်လာကုန်ကန်ဒီအင်လာကပေးဖို့အတွက်ခေါင်းပူအောင်စဉ်းစားနေရတဲ့သူစာဝင်းနေအဆင်မပြေတဲ့သူတွေရဲ့စိတ်ခံစားချက်တွေနဲ့အခုချိန်ထိအနေထားသိမ့်မပြတ်သေးသူနေဖို့စားဖို့မပူပန်ရသူတွေရဲ့လက်ရှိအခြေအနေပေါ်ရှုမြင်နိုင်စွမ်းတွေဟာဘလို့နည်းနဲ့မှထပ်တူမကြနိုင်ပါဘူး။ဘာကိုဆိုလိုချင်တာလဲဆိုတော့ဘဝပိတ်အခြေအနေရောက်ရှိနေတဲ့နေရာလောက်ကင်ပြနေတဲ့အဖွဲ့အစည်းစာရာတွေအပေါ်မှာမူတည်ပြီးလူတွေရဲ့အမြင်တွေစိတ်ခံစားချက်တွေမတူညီနိုင်မှုဆိုတာကိုသိစေချင်တာဖြစ်ပါတယ်။ကဗျာရှိကြီးနဲ့ပတ်သက်ပြီးလူတွေရဲ့ထင်မြင်ယူဆချက်တွေကွဲလဲနေကြတာအတိအချက်တွေကြောင့်ပါပဲ။လက်ရှိနိုင်ငံရေးအခြေအနေကိုရှုမြင်သုံးသပ်ကြတဲ့အခါမှာလည်းဒီလိုမျိုးမတူညီတဲ့အခြေအနေတွေကြောင့်အမြင်တွေဟာထပ်တူကြဖို့ဆိုတာခရင်လာပါတယ်။ဒါကရှင်းရှင်းလေးပါပဲ။စစ်တပ်အာဏာသိမ်းပြီးတဲ့နောက်သူတို့ကိုစန်းကျင်သူစန့်ညင်တယ်လို့ယူဆသူတွေကိုမတရားသဖြင့်ဖမ်းဆီးထောင်ချတပ်ဖြတ်ရေးရဆက်ဆက်နှိတ်ကုတ်တာအလုံးအသိပါပဲ။အတိတော့ပြည်တွင်းမှာဆက်မနေတော့ပဲတော်ရဲကိုပြည်တဲ့သူနေဆက်ကိုပြည်တဲ့သူတွေရှိပါတယ်။တချို့လဲတော်ရဲမှာပဲအခုထိရှိနေကြသလိုတချို့ကနေဆက်မှာပဲနေထိုင်ကြ။တချို့ကနေဆက်ကနေတတိယနိုင်ငံ၊ American, Australia, Canada, Czech စသည်ကိုထွက်သွားကြသူတွေရှိပါတယ်။လူတယောက်ရဲ့ယုံကြည်ချက်နဲ့ဘဝအခြေအနေတွေဟာမတူညီနိုင်ကြတာမို့ပ
ြည်တွင်မှာပဲနေလို့တော်ထဲမှာမနေလို့နေဆိုင်ရောက်နေလို့တတိယနိုင်ငံပြည်လို့ဆိုပြီးအပြစ်တင်နေလို့တော့မရပါဘူး။သူရဲ့ခံယူချက်နဲ့ဘဝအခြေအနေကကိုယ်နဲ့တူချင်းမတူမှာမို့လို့ဖြစ်ပါတယ်။အတိတော့နေထိုင်တဲ့နေရာထက်လုံနေတဲ့အလုပ်ကိုင်းကသာပိုအရေးကြီးတယ်လို့ဆိုချင်ပါတယ်။ဒါပေမဲ့ပြဿနာတစ်ခုရှိတာကအဖြစ်ပြက်အကြောင်းအရာတစ်ခုကိုရှုံမြင်သုံးသပ်တဲ့အခါမှာအခုချိန်ထိပြည်တွင်းမှာကြံနေခဲ့တဲ့သူတွေတော်ထဲမှာရှိနေတဲ့သူတွေမြင်တဲ့အမြင်နဲ့အာနာသိမိကလေးကပြည်တွင်းမှာမနေတော်ထဲမှာလည်းကြာကြာမနေပဲနေဆက်ထွက်သွားသူတတိယနိုင်ငံသွားဖို့ကြိုးစားသူတွေရဲ့သဘောထားအမြင်တွေဟာဘလို့နည်းနဲ့မှမတူညီကြတာပါပဲတဖြည်းဖြည်းပိုးပြီးကွဲပြားလာကြပါတယ်အယူအဆမတူတော့ပုတ်တိုက်မှုတွေမကြခဏဖြစ်လာတာထုံစံပါပဲတကယ်တော့ပြည်တွင်းမှာနေထိုင်သူတွေရဲ့ဒုက္ခကိုပြည်တွင်းမှာနေတဲ့သူတွေသာအသိဆုံးဖြစ်ပါတယ်ကိုယ်တိုင်ဆင်းရဲဖို့မှဆင်းရဲတဲ့ဒုက္ခကိုသိချာကိုခြင်းစားရတာဖြစ်ပါတယ်နှုတ်မဆိုမလွယ်ပါဘူးမာလာတွေနဲ့အတူရှင်တွဲနေထိုင်ရတဲ့ဒုက္ခအင်မတန်ကိုဆိုပါတယ်။သူတို့အုပ်ချုပ်တဲ့အောက်မှာသူတို့လုံချင်တယ်လို့လုံနေတဲ့စနစ်တွေနဲ့ရှင်သန်နေရတာဟာအရှင်လက်လက်ငရေကြနေတယ်လို့ပါပဲ။အဆိုဆုံးကကြောက်ခမန်းလေးလေးတက်လာတဲ့ကုန်းစင်းတို့ရှာပါလာတဲ့အလုပ်အကိုင်သွားရလာရနေထိုင်ရတာမလုံခြုံတဲ့အနေအထားမပေးခြင်းပဲပြနေရတဲ့အခွန်အခါတွေမကြည့်ခြင်းပဲကြည်နေရတဲ့မျက်နာတွေစင်စားကြည့်လိုက်ရုံနဲ့စိတ်သက်ကြခြင်းစရာအသက်ရှူချက်စရာအသွာလာအပျော်ပါမပြတ်ဖျားသွားပါသွားမပြက်ချောင်းသာသွားလိုက်ကလောသွားလိုက်လဲပတ်နေကြတဲ့ရေပေါ်စီတွေကိုကြည့်ပြီးပြည်တွင်းမှာရှိသမျှလူအကုန်အတူတူပဲလို့သတ်မှတ်လို့မရပါဘူးကိုယ်တိုင်သာပြည်တွင်းမှာနေပြီးစားဝတ်နေရေးမပြေလည်ပဲယုံကန်နေရတဲ့သူကိုမိသားစုဝင်ထဲမှာမကြမ်းမာတဲ့သူရှိနေလို့စေဘောဝါကအတွက်ပါပူပန်နေရတဲ့သူတွေနေရာကနေဝန်ခံစားကြည့်ပါအခုလိုမျိုးနိုင်ငံခြားကနေပြီးဘာဖြစ်လို့ဒီလောက်တောင်ခံနိုင်ရေးမရှိတာလဲတို့ဘာဖြစ်လို့ဒီလောက်တောင်အတန်တွေထွက်နေရတာလဲတို့ဆိုပြီးလောင်ပြောင်းနိုင်စူနိုင်မှာမဟုတ်တော့ပါဘူးရှင်းရှင်းပြောရရင်ကိုချင်းစာတက်လာပါလိမ့်မယ်ထပ်ပြောရရင်နိုင်ငံခြားရောက်နေလို့တတိယနိုင်ငံထွက်သွားလို့ဆိုပြီးအဒီလူတွေကိုအပြစ်တင်တာလောင်ပြောင်းတာမဟုတ်ပါအပေါ်မှာပြောခဲ့သလိုပဲခံယူချက်နဲ့ဘဝချင်းနေအရာတယောက်နဲ့တယောက်မတူညီနိုင်ကြတာမို့ဘယ်မှာနေတယ်ဆိုတာအရေးမကြီးဘူးအပြစ်တင်လို့မရဘူးဒါပေမဲ့ကိုကဖြင့်အာနာအသိခံရပြီးကလေးကပြည်တွင်းမှာမနေပဲအစောဆုံးပြေးပြီးပြည်ထဲမှာနေသူတွေရဲ့အခက်အခဲဒုက္ခတွေမွန်ကြံမှုတွေပောက်ကွဲတန်းစင်တွေကိုနားမထောင်ပဲနားထောင်လို့စိတ်မရှိပဲနားလည်ဖို့မကြိုးစားပဲနိုင်ငံခြားကနေပြီးပြည်တွင်းကသူတွေကိုလှန်လန်းစုနေတာဟာတဘာဝမကြပါဘူးအတိတ်ပဲလည်းမရှိဘူးရဲစရာအတော်ကောင်းပါတယ်အတိတော့မေးစရာတစ်ခုရှိလာတာကကို့ခံယူချက်နဲ့ကိုကို့ရွေးချယ်မှုနဲ့ကိုတော်လန်ကြီးလုပ်ခဲ့တာဟာအမြင်မတူတဲ့သူတွေကိုစူဖို့ဆဲဖို့အတွက်လားဆိုတာပဲဒီတော့ကြပြအရှိကြီးရေးတဲ့သူကိုပုတ်ကိုရေးတိုက်ခိုက်မှုလုပ်တာမျိုးထက်ဒီလိုကြပြရေးရကောင်းမလားဆိုပြီးအပြစ်တင်တိုက်ခိုက်တာထက်ကြပြပါအကြောင်းအရာတွေကိုဆွေးနွေးတာမျိုးကိုပို့သဘောကြမိပါတယ်အားပေးတယ်အဲ့ဒီလိုမျိုးစနစ်ထုံကားလာဖို့ကြိုးစားတဲ့လိုပဲမြင်မိပါတယ်အင်ယူဂျီဆိုတဲ့စကားလုံးကိုမြင်လိုက်တာနဲ့အင်ယူဂျီကိုဝေဖန်ပြီးဆိုတာနဲ့ဒီကောင်ကိုစားနဲ့တို့တယ်လို့အနာပေါ်ဒုတ်ကြတယ်လို့ဖြစ်နေတာမျိုးကိုမဖြစ်သင့်ဘူးလို့မြင်မိပါတယ်အင်ယူဂျီကိုဝေဖန်ရင်နာမည်မရှိတဲ့တာမန်အကောင့်ဆိုရင်ဒလန်နာမည်ရှိတဲ့ followers များတဲ့သူတွေဆိုရင် third party ဆိုပြီးတစိမ့်ကပ်လိုက်တဲ့အယူအဆကိုလည်းလက်မခံပါဘူး။သဘောမကျဘူး။တကယ်လို့ဝေဖန်တဲ့သူတွေဟာပောက်ကရတွေရှောက်ပြောနေတယ်ဆိုရင်ဘယ်သူကမှယုံကြည်မှာမဟုတ်ပါဘူး။အချက်လက်နဲ့ပြောနေတာဆိုရင်အတ္တိအချက်လက်တွေဟာမှန်သလားမှားသလားဆိုတာကိုတော့ပြည်သူတွေကိုယ်တိုင်ဆုံးဖြတ်ရပါလိမ့်မယ်။ပြီးတော့ပြောတဲ့သူရေးတဲ့သူဟာတာဝန်ခံရပါလိမ့်မယ်။ကာလာမတုံးမှာဗုဒ္ဓကဘယ်လိုဟောခဲ့သလဲဆိုတော့ငါဘုရားဟောတယ်ဆိုတိုင်းလည်းမယုံနဲ့။စာပေကျမ်းဂန်တွေအရာဆိုတိုင်းလည်းမယုံနဲ့ဘသူပြောတဲ့ဆိုတိုင်းလည်းမယုံနဲ့မိမိကိုယ်ပိုင်ညာနဲ့စဉ်းစားချင့်ချင်ပြီးမှယုံပါလို့အတိလင်ဟောခဲ့ဘူးတယ်အတိတော့ပြည်သူတွေအနေနဲ့လေကိုယ်ပိုင်အုံနောက်ကိုတုံးပြီးစဉ်းစားချင့်ချင်မှုအကြံပေးခြင်းပါတယ်ကြပြနဲ့ပတ်သက်ပြီးပြောရရင်တော့ရေးတာကရေးလို့ရတယ်ဒီလိုမျိုးဝေဖန်ထောက်ပြတဲ့ကြပြတွေစောင်းပါတွေသယောစာတွေကတ်တွန်းတွေဟာဒီကာလလိုအပ်တယ်လို့မြင်နေကြိုးဆိုရမယ်ဒါပေမဲ့ကြပြပါအကြောင်းအရာတချို့ကတော့လက်မခံဘူးမကြိုက်ဘူးဥပမာပြောရရင်အိမ်ဝဲတဲ့ဆိုတဲ့ကိစ္စဝင်ကြီးနေရောက်ကိုတရုတ်ဖို့အရေးအသားအင်ယူကြီးလက်အောက်ခံပါသုံးလုံးပါကာဖာပါအာဖာပါလာဖာတွေကိုပြောဆိုပုံတွေကိုပါအိမ်ဝဲတဲ့ဆိုတဲ့ကိစ္စကကောလာဟာလာအခြေမြင်မရှိတဲ့ကြားသတင်းဖြစ်ပါတယ်မခိုင်လုံပါဘူးဖြစ်နိုင်မဖြစ်နိုင်သုံးသက်ကြည့်ရင်မဖြစ်နိုင်တဲ့ရာခိုင်နှုန်းကပုံများပါတယ်ဝင်ကြီးနေရောက်ကိုဥပမာပေးပုံကနည်းနည်းကျန်တယ်လို့ခန်းစားရတယ်သူတို့မှအာနယ်ချက်တွေရှိတာတော့အမှန်ပဲဒါပေမဲ့ဒီလိုအတုံးလုံးနဲ့ပေါ်ပြတာကတော့များတယ်လို့ယူဆတယ်ပါသုံးလုံးအကြောင်းပြောတဲ့နေရာမှာတချို့ဆိုတဲ့စကားလုံးထည့်လိုက်ရင်တော်တော်အဆင်ပြေပါလိမ့်မယ်။တကယ်လေတချို့ကတော်တော်ကိုစိုးနေတာပဲမဟုတ်လား။တချို့မပါတော့အကုန်လုံးကိုတိမ်ကြုံပြောသလိုဖြစ်နေပြီးတကယ်အလုံးလုံးနေသူတွေကိုပါနာမည်ရောပြေရတော့အဆင်မပြေဘူးပေါ့။စကောင်းစီနဲ့စစ်တပ်ရဲ့ယုံမာရက်စက်မှုကိုတပိုက်လောက်ထည့်လိုက်ရင်ကြပြာကပိုအသက်ဝင်လာနိုင်တယ်။ဒ
ီတိုင်းဆိုရင်တော့အန်ယူဂျီကိုဒဲဆော်သလိုဖြစ်သွားတော့တာပေါ့အဲ့ဒါကြောင့်လေကဗျာရေးတဲ့သူကိုယ်တိုင်ကနောက်ဆက်တွဲတက်ရောက်မှုတွေကိုကြည့်ပြီးပို့စ်ကိုပြန်ဖြတ်သွားတယ်တောင်းမှစာတင်ထားတာဖြစ်နိုင်ပါတယ်ဒီကုလို့သုံးသက်ချက်တွေကိုနားမလည်တဲ့သူတွေရှိမှဆိုလို့စာကိုအနည်းပြန်ချုပ်ပြောရရင်တော့နံပါတ်၁နိုင်ငံခြားရောက်နေတဲ့သူတွေအနေနဲ့ပြည်တွင်းနေပြည်သူတွေရဲ့အခက်အခဲဒုက္ခတွေကိုမဆာနာနိုင်ရင်တောင်မလောင်ပြောင်မိဖို့လိုအပ်ပါတယ်ကိုဘွားနဲ့လိုင်းနိုင်ပြီးကိုယ့်လောက်မှာခံနိုင်ရင်မရှိရကောင်းလားဆိုပြီးအပြစ်မတင်သင့်ပါဘူးအပြစ်တင်ပိုင်ခွင့်လည်းမရှိဘူးကြပြာကိုရှယ်တဲ့သူတွေကိုညံတိန်တဲ့သဘောမယိုသားတဲ့သဘောတွေပြောနေကြလို့ထည့်ပြောရတာဖြစ်ပါတယ်သူကြိုက်ရင်သူရှယ်မှာပေါ့သူကကြပြာလိုတမန်ရင်ကြပြာပေါ့ဒါကိုရှယ်ရမလားဆိုပြီးတားမြစ်ပိုင်ခွင့်မရှိပါဘူးတော်လိုင်းအေးလုံနေတာနဲ့ပဲလူတကာကိုစူပိုင်ခွင့်ဆဲပိုင်ခွင့်မရှိဘူးအရေးယူဆ logic ကလွဲနေတယ်လို့မြင်ပါတယ်။နံပါတ်1တစ်ဖက်ပိတ်အစွန်ရောက်ပြီးအန်ယူဂျီကိုတူတူခါခါမုံနေတဲ့သူတွေအနေနဲ့လည်းသတိပြုစင်ငင်တင်တာရှိပါတယ်။အန်ယူဂျီကိုမကြိုက်လို့ရွယ်ရင်ဆောင်ရင်တိုက်ခတ်ရင်းနဲ့အန်ယူဂျီတင်မကတော်လန်ရေးကိုပါထိခိုက်လာရင်အထက်ကနင်နာမကအန်ယူဂျီတစ်ဖွဲ့တည်းမဟုတ်ပါဘူး။တိုင်းပြည်နဲ့ပြည်သူအလုံးဖြစ်ပါတယ်။အဲ့ဒါကိုလည်းသတိပြုကြစေချင်ပါတယ်။ဝေဖန်မှထောက်ပြပါဒါပေမဲ့စေတနာတော့မှန်ပါစေ။နံပါတ်3အန်ယူဂျီကိုဝေဖန်ရင်တစ်စက်မှမကြိုက်ကြဒေါသထွက်ကြပြီးနေရာတကာလိုက်ဖားနေတဲ့အန်ယူဂျီလော်ဘီတွေကိုလည်းတတိပြချင်ပါတယ်။လူတယောက်ချင်းစီမာရောအဖွဲ့အစည်းတစ်ခုချင်းစီမာရောအာဏာချက်တွေလိုအပ်ချက်တွေအမားတွေဆိုတာရှိပါတယ်။အဲ့ဒါတွေကိုထောက်ပြပေးဖို့လိုတယ်။အကုန်လုံးမှန်နေတဲ့သဘောမျိုးကာမပီးဖာမပီးလော်မပီးတင်ပါဘူး။အဲ့ဒီလိုမျိုးအမားတွေအလွဲတွေနဲ့ရှေ့ဆက်သွားနေအဖွဲ့အစည်းဟာကြာလေနာမည်ပြက်လေဖြစ်လာပါလိမ့်မယ်။ပြည်သူကမပြောရဲမဆိုရဲတဲ့ဘဝကနေမပြောချင်မဆိုချင်တဲ့ဘဝကိုရောက်လာပါလိမ့်မယ်။ပြည်သူချင်ပတ်ဖြစ်ပြီးပြည်သူနဲ့ဝေးခွာလာပါလိမ့်မယ်။ဒါဆိုရင်တော်လိုင်းဟာကြာတဲ့ပူကြပြီးပြည်သူတွေပဲနာမယ်ဆိုတာကိုသတိပြုရပါမယ်။တချို့လူတွေစိတ်ပြက်လက်ပက်ဖြစ်နေပြီးဆိုတာမာလာတွေကြောင့်မဟုတ်ဘူး။မြေပြင်ကအခက်အခဲတစ်ခုခုအလွဲတစ်ခုခုကိုပြောလိုက်ရင်အန်ယူဂျီကိုဝေဖန်လိုက်ရင်ဒလန်းဆိုပြီးအဆွတ်ဆွဲခံရတာနဲ့လည်းဆိုင်ပါတယ်။မမိုက်ရိုင်းရိုင်းတွေလာဆဲကြရင်ဖက်မဖြစ်ချင်တာနဲ့လည်းဆိုင်ပါတယ်။တချို့အန်ယူဂျီလော်ဘီတွေပြောနေကြစကားတခွန်းရှိပါတယ်။မာလာကိုကြမပြောရဲပဲအန်ယူဂျီကိုပဲဖိပြောနေကြလို့တဲ့မာလာကိုသွားပြောလို့ဟိုကောင်တွေကလူစကားမှနားမလဲတာလေခမရတို့မတရားမလုပ်နဲ့လို့ပြောလဲရမှမရတာအဲ့ဒီတော့ကိုအစိုးရလို့သတ်မှတ်ထားတဲ့သူပြောစရာဒီအဖွဲ့အစည်းပဲရှိတော့လဲပြောကြမှာပေါ့အန်ယူဂျီကိုမပြောလို့ဘသူကိုသွားပြောရပါမလဲနံပါတ်လေးအန်ယူဂျီအနေနဲ့လည်းမြေပြင်မှာဖြစ်ပျက်နေတဲ့ပါသုံးလုံးပြဿနာတွေနဲ့ဆက်လင်းပြီးတိတိယောက်ယောက်ဂိုင်သွဲတင်ပါတယ်လူအင်အားငွေအင်အားသုံးပြီးပြည်သူကိုအကာအကွယ်ပေးနိုင်မှုကြိုးစားတင်ပါတယ်။ဒီပါသုံးလုံးပြဿနာတွေဟာအခုမှဖြစ်လာတာမဟုတ်ဘဲ2020နှစ်လေကလေးကအတန်ကြီးစထွက်လာတာဖြစ်တယ်လို့အခုဆိုရင်ပြဿနာတွေပိုကြီးထွားလာတာဟာကောင်းတဲ့လက္ခဏာမဟုတ်ပါဘူး။အန်ယူဂျီကိုမကြိုက်တဲ့သူတွေ၊အန်ယူဂျီကိုအားမလိုအားမရဖြစ်သူတွေ၊အန်ယူဂျီနဲ့ပတ်သက်ပြီးဝေဖန်ထောက်ပြနေကြတဲ့အကြောင်းအရာတွေကိုလက်လံမိသလားစစ်တမ်းကောက်ကြည့်တော့၁ပါသုံးလုံးနေ့အပေါ်စီမံခန့်ခွဲဖို့ပါသုံးလုံးတချို့ရဲ့အာဏာအလွယ်သုံးစားလုပ်ပုံတွေကြောင့်နံပါတ်1ရမုံငွေစီမံခန့်ခွဲပုံပွင့်လင်းမြင်သာမှုမရှိခြင်းတချို့တာဝန်ခံဆိုသူတွေရဲ့အနေထိုင်မတက်မှုတွေကြောင့်နဲ့နံပါတ်3စီဒီအန်တွေအပေါ်တာဝန်ယူမှုတာဝန်ခံမှုအားနည်းတဲ့အတွက်လာဆောင်ငွေလည်းမပေးနိုင်ထောက်ပံ့ကြေးလည်းမရအဒီအတွေ့တစုံတရာဖြည့်ရှင်းချက်မထုတ်တာတွေကြောင့်လို့သိရပါတယ်စီဒီအန်တော်တော်များများဒုက္ခရောက်နေကြတာကုရကဲရမဲနေကြတဲ့အပေါ်ပြည်တွင်းပြည်ပမှာရှိနေကြတဲ့အလူရှင်တော်တော်များများစိတ်မကောင်းကြပါဘူးမြန်မာပြည်စေဝင်စားတဲ့နိုင်ငံသားသတင်းတောက်တွေပညာရှင်တွေကစီဒီအန်တွေကိုအင်တာဗျူးကြစီဒီအန်တွေနဲ့စကားပြောကြတဲ့အခါအန်ယူဂျီရဲ့တာဝန်ယူမှုတာဝန်ခံမှုတွေကိုပဲအဓိကထားမေးလေးရှိပါတယ်။အဖြေတွေကမကောင်းတာ negative တွေများနေတဲ့အခါအဖွဲ့အစည်းတွေသိခါကြပါတယ်။အဒီတော့ပြောရမယ်ဆိုရင်ဒီအချက်၃ချက်နဲ့ပတ်သက်ပြီးတိကျကင်တွဲဖြစ်ရှိမယ်။ယခုတက်ပေါ်တဲ့အားဆိုင်မှုတွေလုပ်မယ်ဆိုရင်ဝေဖန်တန်တွေလည်းအတန်အသင့်ရောကြလာမယ်။လူတို့ယုံကြည်မှုလေအတိုင်းတာတစ်ခုအထိမြင့်တက်လာလိမ့်မယ်လို့သုံးသပ်လိုက်ပါရစေရှင်။ဆလပီကဘာတိုင်းဆုံးမောင်စမုံရေးသားထားတဲ့ခွေးဦးရိတ်မိုးတိန်ဆိုတဲ့သရော်ချက်လေးနဲ့နှုတ်ဆက်လိုက်ချင်ပါရှင်။ခွေးဦးရိတ်မိုးတိန်အာဂါသာပညာကိုအလိုအလျောက်စီပူမိပြီးသားဖြစ်သွားသူကကာပူလေ။သူသည်ပူကွာတို့ထုံးစံအတိုင်းအမြဲတမ်းအပေါ်ကိုမော့မော့ကြည့်နေရသည်ကတကြောင်။အထက်ကိုအမြဲဖာရနေတတ်သည်ကတကြောင်။စင်ရီခွေးမျောနှက်ခတ်ဖွားဖြစ်သည်ကတကြောင်ကြောင့်တီယိုတိုင်ဝိတုဇက်ကောင်တယောက်လို့စာရွက်နှစ်ရွက်လန်လိုက်သည်နှင့်အာဂါသကျွမ်းကျင်ပညာရှင်ဖြစ်လာရခြေသည်တမုံသူသည်ငယ်စဉ်ကတည်းကကောင်းကင်အိမ်မဲ့အကြီးကြီးမဲ့ခဲ့သူအရာကြောင့်ဗတိစိတ်ရင်တောင်သူများတကားလို့အရဟံနဲ့မစိတ်အာဂါသလို့ပဲစိတ်ခဲ့သည်မှာခဏတည်းသူမှာမွေကတည်းကကောင်းကင်မြင်ကိုမနေတတ်မထိုင်တတ်ခုံဆွခုံဆွဖြစ်လာတတ်သည်ယခုကာကြုတ်ဖြစ်သည့်တိုင်ဘောင်းမီကိုတော့ဆွဲဆွဲမာမီသည်
တခါတည်းရင်ရုရှားပြည်မှလာတဲ့ဂါလီဗာတွေနဲ့စကားပြောရခြင်းများဆိုရင်နွားကလေးအမောတင်တယ်လို့ဖြစ်ဖြစ်နေ၍အလွန်ခုံကျင်စွာကျင်စိတ်ဖြစ်ပေါ်လာရပြီကမခုံမိအောင်တစ်ချက်တစ်ချက်ရှာကိုကြိုက်ကြိုက်ပေးရသေးသည်သူဘိုးတင်နှန်းကြောင့်တို့ပြောင်းဖြစ်ဒီမှာလဲဤအာကာသအိမ်မဲကြောင့်မင်းဘိုးဖြစ်ရင်လေရင်ဖရီစီယာမီဟက်စကီမပြတ်တီးပြီးကောင်းငင်ထဲသို့ထိုးခွဲဝင်လိုက်ရလင်းဆိုပြီးစိတ်ထဲတကယ်ဖြစ်တယ်လို့ထင်ရောင်မြင်ရောင်လာပြီးညညာဆိုရင်ထထပင်ရောင်တတ်သေးတော့သည်သူမိဘတွေမှာအထူးလားအဆန်လားအယူလားအနှံလားမကွဲပဲစိုးတထိတ်ထိတ်ဆောင်ကြည့်နေကြရသည်ကုသပေးရမလားဆိုတော့လဲအာကာသယောဂဆိုတာမကြဘူးတော့သူများခွေမာဆိုပြီးမိုးလင်းခေရပူပေါင်းလေးများပြီတပတ်ကလည်းအာဂါသယောဂဆိုတာအထက်ကိုင်းဆရာကြီးတွေပဋ္ဌာန်းဆက်နဲ့ဗရံများပနဲ့ရိုက်ထားတာကြောင့်လို့လဲတွေးမိပြီးတနေ့အထွတ်အထိပ်ရောက်ပြီဟုစိတ်ကြီးများပင်ဝင်ကခက်အေးအေးနေမိလိုက်သည်လည်းရှိသည်ပြာဘူးလိုက်ပနာယူလိုက်နဲ့နေနေရသည်တွင်ပင်ရေတရာကြည်သွားမည်ဆို၍သူများနေသူကိုယ်တိုင်လည်းမကြည်ရွက်ပင်တက်ခုမစားခဲ့သလိုတားပူလေးကိုလည်းဘယ်အဘဲမှအတက်မခံခဲ့သူသည်ငယ်စဉ်ကတည်းကပင်အာကာသပညာရပ်၏အဓိကအချက်ချဖြစ်သည့်တိန်ကိုအယုတ်ရေးခြင်းပညာရပ်တွင်တစ်ဖက်ကန်ခတ်သည်။အများဆုံးရေးပြတာကတော့ခွေးယုတ်၊နွားယုတ်၊ချင်သေးယုတ်၊စင်ယုတ်မမြင်မကြားမပြောမြောက်သုံးကတရိတ်ဆန်ထဲတွင်ခွေးအကျွမ်းဆုံးရှိသမျှခွေးမျိုးစုံရေးတတ်သည်။ပြည်တွင်ခွေးတင်မကအပြည်ပြည်ဆိုင်ရာခွေးများ၏ဟောင်ပုံ၊ကြိုက်ပုံ၊အလစ်ဆွဲပုံ၊အမီနှံပုံ၊ခိုးစားပုံ၊ခိုင်းနာလုံးတတ်ပုံ၊သခင်အလိုသည့်ပုံအထူးသဖြင့်ဦးဘုံကိုအမူအရာဆုံးဖြင့်ရေးတတ်သည်ခွေယုံများရေးနေရပြီဆိုရင်ထမင်းမေဟင်းမေမိဘမေဆွေမေမျိုးမေပတ်ဝန်းကျင်မေကောင်းငင်တစ်ခုလိုခွေအပြည့်ရေးလိုက်ရမှနေလို့ထိုင်လို့အဆင်ပြေသည်မဟုတ်ရင်လူမလို့လို့လိမ့်မလို့လို့ရေးပြီးပြန်ရင်လည်းမိဘကိုသုံးလေးကပတ်ပြီးပြာနှံ့ရှူပြာကိုရက်ယုံနေမရတင်ကလေးလှုပ်လှုပ်ရန်နေပြီးခတ်ဆွဲဆွဲခေါင်းထိုးထိုးဦးလိုက်ရမှအဆင်ပြေတော့သည်ဤအတွေ့ကာပူလေးဤမိဘများမှာခွေးချက်သူဟန်ဆောင်၍ခွေးများများမွေးထားရသည်လူမမွေးရအခုဆိုရင်ကာပူလေးကအာဂါသနီးပညာပူပေါင်းဆောင်ရွက်မှုတိုးမြင့်၍ပညာတော်သင်ဆေးလို့ရန်ရုရှားနှင့်ဆွေးနွေးနိုင်သည့်အထိရောက်ပြီးဆိုတော့မိဘများကြိတ်ပီတိဖြစ်ခဲ့သည်အထက်ကိုင်းဆရာကြီးများမာစာချက်ဆိုတာတေချာသွားပြီးယောဂမဟုတ်ထောစရာထောတာတော့မပြောနဲ့မြေလေးအောင်ပြေဆုံးဆိုရင်နာမည်အတိုင်းပင်အောင်မြင်ပြေဝစုံလင်အပုံအပင်မလိုခြင်းမအစုံကောမနီသည်မီတရက်ပနခုတိုးနေမှန်းတော့သူမသိတော့ခင်တီတီတက်မွန်ကတော့တခုလက်ဖြစ်နေသေးကပင်သူ့အတွက်ကံကြမ္မာဖန်လာလို့ဆိုရမည်ဒရိုက်တာဖြစ်ခြင်းလားထုတ်လို့သူဖြစ်ခြင်းလားမင်းသားဖြစ်ခြင်းလားအဆိုတော်ဖြစ်ခြင်းလားမော်ဒယ်ဖြစ်ခြင်းလားစက်တလီဖြစ်ခြင်းလားအစင်မှန်သမျှလာထားအာဘွားအာဘွားဆိုတယ်လို့အာဘွားတော့အာဘွားရမည်မအာဘွားပဲတော့ဘာမှဖြစ်ခြင်းလို့မရအကုန်လုံးသူ့လက်ထဲမှာသူ့ချီဘွားအောင်မှာဒူပွန်အဲလီဒူထောက်ရမှာဖြစ်သည်မြက်ကလေးတွေအဖို့တော့အရာရီတို့နိုင်မြတို့ထက်ပင်ရေစည်းတန်အုံးမြီပင်လဲထက်ပင်ရေရှမ်းလိုင်းထန်ဂလုံဆန်အုံးမြီချွေမချောခေါသနီကိုသာကြည့်တော့ခေါ်လေထောလေဆိုရမလောက်နိုင်ငံတကာကထွက်သမျှအမျိုးသမီးအသုံးစားသူ့ရှေးမောက်ရောက်လာရသည်သူယိုတက်တွင်ဆိုရင်အပီပီဆိုင်ရာခေါသနီလိုတောင်စူစမတ်ရှိကြသည်သူယိုသားလိုင်းကလေးကသူ့ကြိုပန်းနေတဲ့အာကာသနီးပညာကိစ္စနဲ့ပတ်သက်လို့ပူပေါင်းဆောင်ရွက်မှုတိုးမြှင့်သွားဖို့ရုရှားနဲ့တွေ့ဆုံဆွေးနွေးပွဲမှာသူရဲ့တင်ယုတ်ရေးပညာကိုပြသခဲ့ကြောင်းအားလုံးအံ့ဩပနံဖြစ်ပြီးသူတို့ကိုသူတို့အာဂါသကိုခြေချနိုင်ခဲ့တာကစလို့ဂနေအာဂါသကိုစိုးမိုးနိုင်ပြီဟုအထင်ရောက်နေသမျှအဆွေတော်ပညာမြင်ရမှာပဲအာဂါသပညာထက်မြင့်မားတဲ့အာဂါသအနုပညာဆိုတာရှိသေးတာကိုသိရပြီးမန်လုံးကြီးဖုတ်ခနဲပြုတ်ကျသွားကြောင်းသူရဲ့အာဂါသလုံးဆိုင်ရာခွေဦးရိတ်မိုးတိမ်ပကြီးပြကန်းကြီးကိုအာဂါသရင်မျိုးစုံလွတ်တင်ချိတ်ဆွဲပြပွဲစင်ရတွင်ဥပပေါင်းဆောင်ရွက်ခွင့်ပြုမိအကြောင်းလာရောက်မိန်တော်မူသောကြောင့်သူမေမေကဂုံယူဝင်ကြွားစွာပြောင်မူဖလိတ်ကြီးမေထိုးထိုးဖွားရင်အိမ်တကာလှဲ့ဖောက်သေးချနေတာကိုတွေ့ရပေတော့သည်ဟုတ်ကဲ့ပါရှင်ကြီးရှုနာဆင်မိခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဗဟုသုတရပွဲရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။